မင်္ဂလာပါရှင်ကျမမိုးမြင့်စင်ပါ DVB ရုံးမြင့်တန်ကြားရဲ့ညနေ၄နာရီသတင်းတွေကိုတင်ဆက်ပေးပါရမယ်ရှင်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရပါဦးမယ်ရှင်လူထုခေါင်းဆောင်ဒေါအောင်ဆန်းစုကြည်ဟာမြန်မာပြည်အတွက်အကောင်းဆုံးပြောင်းလဲချက်ဖြစ်ပြီးရိုဟင်ဂျာမွတ်စလင်တွေကိုစစ်တပ်ကနှိမ်နင်းခဲ့တဲ့ကိစ္စမှာဒေါအောင်ဆန်းစုကြည်အပေါ်ကိုနိုင်ငံတကာကကန့်ကွက်ပြောဆိုအပြစ်ပုံချဖို့လုပ်နေတာကိုကွန်ဂရက်အနေနဲ့ဝင်မပါသင့်ဘူးလို့အမေရိကန်အထက်လွှတ်တော်ကလူများစုခေါင်းဆောင် Republican အမတ် Mitch McConnell ကပြောဆိုလိုက်ပါတယ်။ဒေါအောင်ဆန်းစုကြည်အပေါ်ပဲအပြစ်ပုံချနေတာဟာတိတာလွန်းနဲ့ဒီလိုတွေဝိုင်းလုံနေတာဟာမကောင်းကြောင်းနဲ့အနာဂတ်မြန်မာနိုင်ငံရဲ့စစ်မှန်တဲ့ဒီမိုကရေစီအတွက်ကျွန်တော်တို့မှရှိထားပြီးသားအကောင်းဆုံးမျှော်လင့်ချက်ကိုနောက်ထပ်အာရော့နေအောင်လှုပ်ဆောင်တာဟာကောင်းတဲ့မူဝါဒလို့မထင်ကြောင်းလဲမက်ကော်နယ်က writers သတင်းဌာနနဲ့ interview မှာပြောသွားပါတယ်။အစိုးရလျှို့ဝှက်ချက်ဥပဒေကိုချိုးဖောက်တယ်ဆိုပြီးအပြစ်ပေးခံထားရတဲ့ writers သတင်းတောက်နှစ်ယောက်ကိစ္စမှာလည်းဒေါအောင်ဆန်းစုကြည်ဘက်ကထောက်ခံပြောဆိုပေးဖို့ Congress ကဖိအားပေးသင့်သလားဆိုတဲ့မေးခွန်းအပေါ်မှာတော့ဒါဟာစိတ်ဝင်စားစရာမေးခွန်းဖြစ်ပေမဲ့ဒါကိုချက်ချင်းမဖြေကြားနိုင်ဘူးလို့ပြောသွားပါတယ်။အခုချိန်ထိတော့ Rohingya တွေအပေါ်မြန်မာအစိုးရရဲ့စောင့်ရချက်တွေကိုအပြစ်ပေးဖို့ရှုံချဖို့ဥပဒေပြုရေးအတွက်စီးနှိတ်လွှတ်တော်မှာမဲပေးခွင့်မပြုထားပါဘူးဒေါအောင်ဆန်းစုကြည်နဲ့အမေရိကန်အထက်လွှတ်တော်အမတ် Mitch McConnell ဟာနှစ်ပေါင်းများစွာယဉ်နှီးတဲ့ဆက်ဆံရေးရှိပြီး Republican အမတ် McConnell ဟာမြန်မာနိုင်ငံအကျိုးကိုစိတ်ဝင်စားသူဖြစ်ပါတယ်ရှင်ဆန်ဆက်တွေမှတ်ပုံတင်ဖို့ထုတ်ပြန်ခဲ့တဲ့တင်မြင့်ဆောင်89အမိန့်ကြော်ညာစာကိုစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကအောက်တိုဘာလ16ရက်နေ့နေ့စွဲနဲ့ရုပ်သိမ်းလိုက်ပါတယ်ယူပါအောင်ဝင်းသတင်းပေးပို့ထားပါတယ်ရှင်စပားကနေစံဖြစ်တိခွဲဖို့အတွက်စံသက်တွေတိစောက်ရမှာစံသက်ပိုင်ရှင်တွေကစားသုံးသူရေးရာဦးစီးဌာနကိုရှောက်ထားရတဲ့မှတ်ပုံတင်တဲ့လုပ်ငန်းကိုစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကပယ်ဖျက်လိုက်တာပါအစိုးရကစံသပားရောင်းဝယ်တဲ့လုပ်ငန်းကိုဦးစီးလုပ်ကင်ခဲ့တဲ့ကာလအတွင်းစံသက်လုပ်ငန်းတွေကိုမှတ်ပုံတင်ပေးတဲ့လုပ်ငန်းတွေနဲ့အတူနှိပညာပေးလုပ်ငန်းတွေကိုလုပ်ကင်ခဲ့ပါတယ်2003ခုနှစ်နောက်ပိုင်းစံသပားရောင်းဝယ်ရေးလုပ်ငန်းကိုပုတ်ကလေးကကိုလွှဲပြောင်းခဲ့ပြီးတဲ့နောက်နှစ်ပေါင်း30နီးပါးထုတ်ပြန်ခဲ့တဲ့အမိန့်ကြော်ညာစာကိုရုပ်သိမ်းခဲ့တာပါ2003နောက်ပိုင်းမှာတော့စံသပားလောကကိုကျွန်တော်တို့ပုတ်ကလေးကကိုလွတ်လပ်လပ်လုပ်ခွင့်ပေးပြီးတဲ့နောက်ပိုင်းမှာတဖြည်းဖြည်းနဲ့ကျွန်တော်တို့ဒီ license process ကလည်းကျွန်တော်တို့ဌာနအနေနဲ့ကင်တွဲဖို့မလိုတော့ဘူးလို့ကျွန်တော်တို့စဉ်းစားသုံးသပ်ပြီးတော့လူကြီးတွေအနေနဲ့ဒါကိုဖြေလျှော့ပေးတဲ့ကဏ္ဍတရအနေနဲ့ဖြေလျှော့ပေးခဲ့တာဖြစ်ပါတယ်စံသက်တွေမှတ်ဖို့တင်လျှောက်ထားရမှာကြိတ်ခွဲမဲ့အစံရည်သွေးလိုက်ဆက်ပစ္စည်းတွေတက်ဆင်ထားမှုရှိမရှိကိုစစ်ဆေးရတဲ့လုပ်ငန်းစဉ်တွေပါဝင်ပါတယ်ဒါပြင်စံသက်တွေတက်ရမှာပတ်ဝန်းကျင်ရဲ့သဘောတူညီမှုတွေသဘောဝပတ်ဝန်းကျင်ကိုတက်ရောက်မှုတွေစတာတွေကိုစစ်စစ်ပြီးမှတ်ပုံတင်ထုတ်ပေးခဲ့ပါတယ်ဒီလုပ်ငန်းစဉ်ကိုစီးပွားကူတန်းကပယ်ဖျက်လိုက်ပေမဲ့စက်မှုဝန်ကြီးဌာနနဲ့မြို့တော်စီပင်တို့ကဆက်လက်လှုပ်ဆောင်သွားမှာပါဒီလိုပယ်ဖျက်လိုက်ခြင်းဟာစီးမဲ့ကမ်းမဲ့မဟုတ်ဘူးဆိုတာတော့မဟုတ်ပါဘူးကိုတက်ရင်တိုင်းတည်လို့ရမယ်လက်ရင်တိုင်းလည်လို့ရမယ်ဆိုတာအဲ့ဒါမဟုတ်ပါဘူးမဖြစ်နိုင်ပါဘူးဒါကတော့လေဒါကဘာလဲဆိုတော့မြန်မာနိုင်ငံရဲ့တကယ်အဓိကစိုက်ပျိုးရေးထွက်ကုန်လည်းဖြစ်တယ်နောက်ပြီးတော့ပြည်သူပြည်သားတွေဒါတိုင်းပြည်ပြည်သားတွေစားတောက်နေတဲ့စားတောက်ကုန်လည်းဖြစ်တယ်နောက်တစ်ခုကတော့အဓိကကြတာကပြည်တွင်းရောပြည်ပရောအတွက်ကိုစဘာအနေမှာစားသုံးသူပဇက်ဟိုစားသုံးသူရှိရောက်ဖို့ဒီကြိတ်ခွဲတဲ့စက်တွေရဲ့ဒီအရေးသွေးနဲ့ဟိုသူ့ရဲ့စနစ်ချမှုကအင်မတန်အရေးကြီးပါတယ်စံသက်တွေမှတ်ပုံတင်ဖို့55တန်အောက်ဒေတာတွင်းဝန်ဆောင်ဖြစ်ဖို့ရည်ရွယ်တိစောက်တဲ့ဟာလာစံသက်အဲဒီနောက်55တန်အထက်နဲ့ခင်မီအစ်စမြင့်စံသက်တွေပါဝင်ပါတယ်။စပါစံနဲ့ပဲမြုပ်စုံကြိတ်ခွဲစက်များတိစောက်ခြင်းမှတ်ပုံတင်ခြင်းပြောင်းရွှေ့ခြင်းဖြတ်သိမ်းခြင်းဆိုင်ရာအမိန့်ကိုအရေးကြီးကုန်စည်နဲ့ဝန်ဆောင်မှုအဥပဒေအရ1989ခုနှစ်စက်တင်ဘာလ22ရက်ရက်စွဲနဲ့ထုတ်ပြန်ခဲ့တာပါ။ကျမရှုပါအောင်ဝင်ပါရှင်။နှိုးစိုကလေးနဲ့ကလေးငယ်တွေအတွက်ထုတ်လုပ်တဲ့အစားအသောက်တွေရဲ့အမှတ်တံဆိပ်မှာသက်မှတ်ပြဋ္ဌာန်းချက်တွေနဲ့ညီညွတ်မှုမရှိကြောင်းတွေးရှိရပြီးပေါ်ပြရမယ့်အချက်အလက်တွေမပါဝင်ရင်အပြစ်ပေးအရေးယူမယ်လို့ FDA ကကြေညာလိုက်ပါတယ်။နှုတ်ဆုပ်ကလေးနဲ့ကလေးငယ်တွေအတွက်ထုတ်လုပ်တဲ့အစားအသောက်တွေမှာအစားအသောက်နဲ့ဆေးဝါးကုတ်ကဲရေးဦးစီးဌာနပြဋ္ဌာန်းချက်နဲ့ညီညွတ်မှုမရှိတာတွေတွေ့နေရတာကြောင့်လာမယ့်ဇန်နဝါရီလ1ရက်နေ့နောက်ဆုံးထားပြင်ဆင်ပေးဖို့အတိပေးနှိုးဆော်လိုက်ပါတယ်။သတ်မှတ်ချက်အတိုင်းလိုက်နာဆောင်ရွက်ခြင်းမရှိရင်အမျိုးသားအစားအသောက်ဥပဒေပုံမှန်31အရာအရေးယူအပြစ်ပေးမှာဖြစ်တယ်လို့လည်းကြေညာပါတယ်။ကလေးငယ်တွေအတွက်ထုတ်လုပ်ထားတဲ့အစားအသောက်တွေမှာအထူးသတိပြုဖို့အချက်မဖော်ပြတာနောက်ခံဖော်ပြရမယ့်အရာလွဲမှားတာအနီရောင်နဲ့ရေးသားထားပေမဲ့ပြည့်စုံစွာဖော်ပြထားမှုမရှိတာအရာရေးထားမှုလွဲမှားတာတွေစစ်ဆေးတွေးရှိရတယ်လို့အစားအသောက်နဲ့ဆေးဝါးကုတ်ကဲရေးဦးစီးဌာနကကြေညာထားပါတယ်။ကလေးအစားအသောက်နဲ့အသုံးဆောင်တွေမှာထုတ်လုပ်တဲ့လုပ်ငန်းအမည်တင်ပို့ဖြန့်ဖြူးသူအမည်နဲ့လိပ်စာတွေဖော်ပြမထားတာထုတ်လုပ်တဲ့ရက်စွဲမဖော်ပြတာမြန်မာဘာသာနဲ့ဖော်ပြထားတာမရှိတာစွန့်ပစ်နည်း
မဖော်ပြတာတွေတွေ့ရှိရပါတယ်။ဒါအပြင်ကျန်းမာရေးအားသာချက်အကျိုးစာသားတွေနဲ့အာဟာရတန်ဖိုးနဲ့အလားတူအထိပယ်တက်ရောက်တဲ့ဖော်ပြချက်တွေလည်းဖော်ပြထားခြင်းမရှိတဲ့ကုန်ပစ္စည်းတွေအနေနဲ့ပြန်လည်စစ်ဆေးဖို့နဲ့ဖော်ပြရမယ့်အချက်တွေကိုထည့်သွင်းဖော်ပြပေးဖို့လည်းနှိုးဆော်ထားပါတယ်။မိဘပြည်သူတွေအနေနဲ့လည်းအမိန့်ကြော်ညာစာပြဋ္ဌာန်းချက်တွေနဲ့အညီအမှတ်တံဆိပ်ကပ်နှိပ်ထားခြင်းမရှိတဲ့နှိုးဆို့ကလေးနဲ့ကလေးငယ်များအတွက်ဖော်ဆက်ထုတ်လုပ်ထားတဲ့အစားအသောက်တွေကိုဝယ်ယူသုံးစွဲခြင်းမပြုဖို့လည်းသတိပေးထားပါတယ်ရှင်။မြန်ကြီးငူဆရာတော်ရဲ့ရုပ်ကလတ်တော်ကို45ရက်ကြာထားရှိပြီးအန်ဒီမအက်ဂီဇာပနာဘွဲကိုအများပြည်သူဖူးမြော်နိုင်ဖို့နဲ့အထူးခြားဆုံးဖြစ်အောင်ကျင်းပသွားမယ်လို့ဘူမူကြီးစောချစ်သူကပြောပါတယ်။ဒေါ်တူတူအောင်သတင်းပေးပို့ထားပါတယ်ရှင်။နိုင်ငံကြီးဆီရတော်ဟာတတ်တော်82နှစ်ဝါတော်52ဝါနဲ့ထိုင်းနိုင်ငံဘာမင်ဂရက်စေယုံကြီးမှာအဆုတ်အသေးယောဂါတွေကိုဆေးဝါးကုသခံယူနေရကအောက်တိုဘာလ23ရက်နေ့ထိုင်းစံတော်ချိန်ည9နာရီကပြန်လွန်တော်မူခဲ့ပါတယ်။ဆီရတော်ကြီးရဲ့စာပနာနဲ့ပတ်သက်ပြီးအောက်တိုဘာလ15ရက်နေ့ကလှိုင်းပွဲမြို့နယ်မြန်ကြီးငူအထူးဒေသကျေးတွန်းဖျားမှာပြုလုပ်တဲ့အနီမအကိစာပနာပွဲကျမရေးကော်မတီအစည်းအဝေးပွဲပြီးမှကရင်ပြည်နယ်နေသားဆောင်တပ်ထွေထွေတွေ့ရမှုဗိုလ်မှူးကြီးစောချစ်သူကပြောပါတယ်ကျွန်တော်တို့အခုနိုင်ညွန့်ဆရာတော်ရဲ့နောက်ဆုံးဒီဇာပနာပွဲကို45ရက်ကိုရက်အချိန်ရခဲ့တဲ့အချိန်လေးမှာကျွန်တော်တို့အချို့သောကျွန်တော်တို့ကရင်ပြည်နယ်ထဲမှာရှိတဲ့ဟိုနာမည်ကြီးဆရာတော်ပြန်တော်မူတဲ့ပွဲတော်နဲ့ပေါ်ပြီးတော့စီကတ်တမအောင်ကျွန်တော်ဒီနေ့ဆရာတော်တန်ခါတော်များနဲ့တက္ကတက္ကမတပည့်တို့အားလုံးကိုညနေဆွေးနွေးလာတဲ့အစီအဝေးညနေတိုင်ဝေးလာတဲ့အစီအဝေးပြီးတော့ကိုကလွန်တို့ပြီးတော့ပေါင်တော်မူဆရာတော်တို့တောင်ကလေးဆရာတော်တို့လည်းကျွန်တော်တို့ညနေဆွေးနွေးပြီးတော့နိုင်ငံဆရာတော်လက်ရှိဦးဆောင်လာတဲ့လုပ်ငန်းအားလုံးမှာပြန်လည်ပြီးတော့ထိန်းသိမ်းဆော့ဆော့ပါဖို့တော့ကျွန်တော်တို့ညနေတိုင်ပြရမှာရှိပါတယ်ဆရာတော်ကြီးရဲ့စာပနာကိုအထူးခြားဆုံးဖြစ်အောင်လုပ်ငန်းကော်မတီတွေကိုဖွဲ့စည်းတာဝန်ပေးအပ်ပြီးတရားပွဲ၊ဇက်ပွဲ၊ရိုးရာလက်ဝိတ်ပွဲတွေကိုထည့်သွင်းကျင်းပပြုလုပ်သွားမှာဖြစ်ပြီးရုပ်ကလတ်တော်ကို45ရက်မြောက်နေ့2018ခုနှစ်နိုဝင်ဘာ28ရက်နေ့တွင်မီးလောင်တိုက်သွင်းရေးဆက်ချတရားတော်နာယူသွားမှာပါ။ကရင်ပြည်နယ်အမျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့ဥက္ကဋ္ဌဇွဲကပင်ဆရာတော်ကြီးကတော့ဆရာနဲ့တကညီညီညာညာနဲ့ဆွေးနွေးတိုင်ပင်ပြီးလှုပ်ရှားဖို့မိတ်ကြားခဲ့ပါတယ်။ဒီနေ့အစည်းအဝေးမှာကြွားလာကြတဲ့ဆရာတော်တန်ခါတော်အရှင်မြတ်ရှင်ရောပြည်ပြည်နဲ့အစိုးရတွေရောတပည့်တကာတကာမတွေပါဒီကိစ္စကိုအကောင်းဆုံးနဲ့ဖြစ်အောင်ရက်လည်းမရှိအောင်အဲ့ဒါဒုနဲ့ဒုတယောက်နဲ့တယောက်ဆရာနဲ့တကာညီညီညာညာဆွေးနွေးတိုင်ပင်ပြီးတော့လောက်ကြဖို့အကြောင်းသူပဲမကြပါနဲ့ဆရာတော်ကြီးရုပ်ကလပ်ကိုထိုင်းနိုင်ငံမှာတစင်လှိုင်းပွဲမျိုးနဲ့မြိုင်ကြီးကူထူးဒေသရှိဆရာတော်ကြီးတရင်300စံချောင်းကိုပြက်လဲပစ်ဆောင်လာပြီးယနေ့ရဝေမှာဆရာတော်တန်ခါတော်မြတ်တီလာရှင်အများပြည်သူတကာတကမတွေနောက်ဆုံးချိန်ဖူးမြော်နိုင်အောင်စီစဉ်ပေးထားတာဖြစ်ပါတယ်ကျွန်မတူတူအောင်ကတရင်ပေးပို့ထားတာပါတောင်ကြီးတစောင်းနိုင်မိပုံးပြန်ပြိုင်ပွဲပွဲကျင်းပရေးကော်မတီကအရင်ကိုရဲ့ကျင်းပမှာကိုမိဘုံပြန်ပြိုင်ပွဲဝင်သူတွေနဲ့ပြည်သူလူထုရဲ့ဝေဖန်မှုတွေကြောင့်ဆက်ရက်ကျင်းပဖို့အောက်တိုဘာလ18ရက်နေ့ကပြန်ပြီးသတ်မှတ်လိုက်ပါတယ်။ရှမ်းပြည်နယ်မှာဒေသအယူအဆဖြစ်တဲ့ကိုကနန်အကျိုးမပေးတာကြောင့်ပွဲပြက်မှာစိုးရိမ်နေကြသလိုပွဲရက်လျှော့လိုက်တဲ့အတွက်မိဘုံပြန်သမားတွေနဲ့ဒိုင်းတွေအခက်အခဲကြုံနိုင်တာကြောင့်ပွဲကျင်းပရေးကော်မတီကပြန်ပြီးတော့ပြင်ဆင်သတ်မှတ်လိုက်တာပါ။ဒီနှစ်တောင်ကြီးတစောင်းနိုင်မိဘုံပြန်ပြိုင်ပွဲဟာအရင်နှစ်ကထက်မိဘုံပြန်ပြိုင်ပွဲဝင်အလုံးကြီးပိုများလာနိုင်တယ်လို့ပြိုင်ပွဲကျင်းပရေးလုပ်ငန်းကော်မတီအတွင်းရေးမှူးဒေါက်တာတန်းဝင်းကပြောပါတယ်။မိဘုံမြန်စီရင်ကိုအောက်တိုဘာလ1ရက်နေ့ကစတင်လက်ခံပြီးတော့အခုထိညမီးကြီးအမျိုးအစားကိုတော့အလုံး50ကျော်လက်ခံရရှိနေပြီးစီရင်မသွင်းရသေးတဲ့အလုံးတွေလည်းအများအပြားကျန်ရှိသေးပါတယ်။တောင်ကြီးတစောင်းနိုင်ပွဲတော်ကိုနိုဝင်ဘာ14ရက်ကစတင်ပြီးတော့နိုဝင်ဘာ23ရက်နေ့အထိ10ရက်တိတိကျင်းပသွားမှာဖြစ်ပါတယ်ရှင်။ဘင်္ဂလီရီအရေးကိစ္စနဲ့ပတ်သက်လို့ရခိုင်ပြည်နယ်လွှတ်တော်ကတတ်နိုင်သလောက်ဖြေရှင်းပေးဖို့ကုလသမဂ္ဂအတွင်းမှုချုပ်ရဲ့အထူးကိုယ်စားလှယ် Miss Christine Chana Bagina ကပြောဆိုခဲ့ပါတယ်။ဝနောက်ခွာညိုသတင်းပေးပို့ထားပါတယ်ရှင်။ကုလသမဂ္ဂအတွင်းမှုချုပ်ရဲ့အထူးကိုယ်စားလှယ် Miss Christina Rana Bagina ဟာရခိုင်ပြည်နယ်လွှတ်တော်ကိုရောက်ရှိခဲ့ပြီးလွှတ်တော်ဥက္ကဋ္ဌဒုဥက္ကဋ္ဌတို့နဲ့အော်တိုဘလ16ရက်ကတွေ့ဆုံခဲ့ပါတယ်။
ဒီလိုတွေ့ဆုံတဲ့အခါမှာဘင်္ဂလားအရေးကိစ္စနဲ့ပတ်သက်လို့ရခိုင်ပြည်နယ်လှုပ်တူကတက်နိုင်သလောက်ဖြည့်ရှင်းပေးဖို့ကုလသမဂ္ဂတွင်းမှုကြောင့်ရဲ့အထူးကိုယ်စားလေးမစ်ခင်စတင်ရန်နာဘာဂျီနာကပြောဆိုခဲ့တယ်လို့ဆိုပါတယ်။ဒီနေ့ကတည်းကသူတို့ကဒီဘက်ကိုစေကူတာဖို့လာတဲ့ခါလေဒီအခက်အခဲတွေရှိတယ်ဆိုတော့သူတို့ပြောပါတယ်သူတို့ကတော့အဲ့လိုပြောတယ်။အဲ့ဒီအခက်အခဲတွေနဲ
အဓိကအဲ့ဒါပဲသူတို့ကသူတို့အဲ့လိုပြောတာပဲဒီဘက်ကိုခုဘက်ကလူတွေဒီဘက်ကိုမဝင်လာနိုင်သေးဘူးမဝင်လာနိုင်သေးဆိုတာကလေသူတို့ကမဝင်လာလို့မဝင်ဖြစ်တာပဲငါတို့ကပြောဝင်လာဖို့တက်ဒီဘက်မှာစကန်တွေပါတယ်လူထားတယ်ဒီဘက်ကလည်းသူတို့ကိုဖိတ်ခေါ်နေတယ်ဒါပေမဲ့သူတို့မဝင်လာတော့ပြတ်တန်းတယ်လေရှကမင်းလည်းလွတ်တော်ကတပတ်နိုင်ငံကိုနေရန်ဆွတ်ခွာထွက်ပြေးသွားသူတွေကိုပြန်လည်လက်ခံတဲ့နေရာမှာမုံတို့တောင်ဘက်ကိုပြန်လည်နေရာချတာမပေးဘူးနဲ့ရှကမင်းလွတ်တော်ကအတီးပြုဆုံးပြထားပါတယ်ဒီဘက်ကတော့ငါတို့ကတော့ဒီကိစ္စတွေမှာသိပြီးတော့ပြောစရာမရှိဘူးလေငါတို့သဘောထားကတော့လွတ်တော်ကပြောပြီးပြီပဲငါတို့သဘောထားကဒီပြန်လည်နေရာချထားဖို့ဆိုတဲ့ကိစ္စမှာလွတ်တော်ရဲ့သဘောထားကိုကြွတ်ထားပြီးပြီအဲ့ဒါကဘာလဲဆိုတော့ဒီတောင်ဘက်ပိုင်းမုံတို့အဲ့ဒီတောင်ဖိုင်ပိုက်မှာနေရာမချဖို့အတွက်ငါတို့လွှတ်တော်ကအစိုးတင်ပြီးတော့ပြောထားတာရှိတယ်။ငါတို့ကတော့ဒီမူအတိုင်းပဲသွားရမှာပဲ။ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအခြေအနေအထူးအစီရင်ခံစာတင်သွင်းသူ Miss Yanhili ထက် Miss Christina Ronabagina ဟာပြောပြောင်းပြီးသဘောထားတင်မှန်မှုတွေမတွေ့ရဘူးလို့ရခိုင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌဦးစံကျော်လာကပြောပါရယ်။လက်တလုံးမှာတော့စစ်တီမျိုးနေကဘင်္ဂလီ KC စကန်တွေဖြတ်ပြီးပြန်လည်နေရာချထားပေးမည်ဆိုတာအကကိရင်ရှိနေပြီးလောလောဆယ်မှာဖြစ်နိုင်ဖို့မလူကူလာဘူးလို့လွှတ်တော်ဥက္ကဋ္ဌဦးစံကျော်လာကပြောပါရယ်အထူးကိုယ်စားလှယ် Miss Kinskina Ronabagina ရဲ့ခီးစင်မှာတော့အချမ်းပတ်မှုတွေဖြစ်ပေါ်ခဲ့တဲ့မုံတို့ဒေသကိုသွားရောက်ခဲ့ပြီးကျောက်တုံမြို့နယ်ကနေတံဘင်္ဂလီ KC စခန်းနဲ့စစ်တမျိုးနယ်ကဘင်္ဂလီတွေနေထိုင်တဲ့အမင်္ဂလာရှက်ကွင်းနဲ့တက်ကိပြင် KC စခန်းတွေကိုသွားရောက်ခဲ့ပါရယ်ရခိုင်ပြည်မှာရှိတဲ့ဘင်္ဂလီတွေကိုလွတ်လပ်စွာသွားလောင်ခွင့်ပေးဖို့နဲ့စေကူသားခွင့်တွေပညာသင်ခွင့်တွေပေးဖို့ကုလသမဂ္ဂအတွင်းမှုချုပ်ရဲ့အထူးကိုယ်စားလှယ် Miss Kinskinaရနာဘာဂျီနာကရခိုင်ပြည်နယ်အစိုးရနဲ့တွဲဆုံတော့မှာဆွေးနွေးခဲ့ပါတယ်ကျွန်တော်ဝန်ထမ်းခွန်ညိုသတင်းပေးပို့ထားတာပါလူမှုကွန်ရက်တွေပေါ်မှာသတင်းမှားတွေကိုရည်ရွယ်ချက်ရှိရှိပုံမှားရိုက်ပြီးအောက်စုလိုက်အကွက်ကြကြဖြန့်ချီလှုပ်ရှားနေတာကိုဖော်ထုတ်တွေ့ရှိခဲ့တယ်ဆိုပြီး Facebook စာမျက်နှာ73ခုနဲ့အကောင့်10ခုကိုထပ်ပြီးပိတ်သိမ်းလိုက်ကြောင်း Facebook သတင်းခန်းကနေအောက်တိုဘာ15ရက်နေ့ကထုတ်ပြန်ခဲ့ပါတယ်အဲ့ဒီအထက်မှာဖြောပြေးရေးအလှအပရေးရာသတင်းအချက်အလက်ဆိုင်ရာ Facebook စာမျက်နှာတချို့ပါဝင်ပေမဲ့ဒါတွေဟာမြန်မာစစ်တပ်ရဲ့ဝါဒဖြန့်လှုပ်ရှားမှုနဲ့ဆက်နွယ်နေပြီး Facebook ရဲ့ပုံမှားရိုက်ခြင်းစီကံချက်တွေနဲ့လည်းညှိစွန်းခဲ့တယ်လို့ဆိုပါတယ်။ဖယ်ရှားခံရတဲ့အထက်မှာ follower 100,000 လောက်ရှိတဲ့ Beauty and Classic ဆီယာမာလေးများစစ်သားဓာတ်ပုံများစုစည်းမှု Monet Min Lord of Heaven စတဲ့ Facebook page တွေပါဝင်တယ်လို့အရင်စစ်ဖက်အထောက်ခံပြု blog opposite eye ကိုရေးသားခဲ့သူတယောက်လည်းဖြစ်တဲ့အုံမောင်ဆိုတဲ့အကောင့်မျိုးတွေလည်းပါဝင်တယ်လို့သိရပါဗျ။အခုလိုမျိုးအမှုပညာဖျော်ဖြေရေးသတင်းအချက်အလက်တွေကိုအကာအကွယ်ပြုပြီးဝါဒဖြန့်ချီတဲ့အကြောင်းအရာစုဖွဲ့လှုပ်ရှားမှုလူပုဂ္ဂိုလ်တွေကို Facebook ကနေဖယ်ရှားတာဟာအရေးကြီးတဲ့လှုပ်ဆောင်ချက်တွေတဲကတစ်ခုဖြစ်တယ်လို့ Facebook ကရေးသားထားပါဗျ။အခုရက်ပိုင်းမှာထုတ်ဝေလိုက်တဲ့ New York Times သတင်းစာရဲ့မြန်မာနိုင်ငံဆိုင်ရာစောင်းပါတစ်ခုပါအကွက်ကြကြ Facebook ပေါ်ကဝါရဖြန့်ချီနေကြောင်းသတင်းအချက်အလက်တွေဟာလဲ Facebook ရဲ့အခုဖယ်ရှားမှုကိုအထောက်အကူဖြစ်စေခဲ့ပြီးဆက်လက်စုံစမ်းဆောင်ကြည့်မှုတွေလုပ်နေတယ်လို့ဆိုပါတယ်။ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်အပါအဝင်တက်မတော်နဲ့ဆက်နွယ်တဲ့ Facebook စာမျက်နှာ52ခုနဲ့အကောင့်18ခုတို့ကိုလည်းပြီးခဲ့တဲ့ August 28ရက်နေ့က Facebook ကနေဖယ်ရှားခဲ့ပါသေးတယ်ရှင်။အစုအဖွဲ့ပိုင်းတစ်တော်တွေစိုက်ပျိုးဖို့နဲ့တစ်တော်တွေပစ္စည်းတွေကနေစီးပွားပြစ်လုပ်ငန်းတွေလုတ်ကင်နိုင်ဖို့အတွက်တစ်တော်ဦးစီးဌာနနဲ့နိုင်ငံတကာအဖွဲ့အစည်းတွေအခုအညီပေးနေပါတယ်ဒီသတင်းကိုတော့ကိုမင်းညိုပေးပို့ထားပါတယ်ရှင်တစ်တော်ပြုံးတီးမှုတစ်အလွန်ကျုံခုတ်ယူမှုတွေကြောင့်ဖန်လောင်ရင်တန်းငွေဖြစ်ပွားမှုပိုလာခဲ့ကရာသီဥတုတွေဖောက်ပြန်ခြင်းတဘာဝဘေးတွေဖြစ်ပွားခြင်းတွေအခုနှစ်တွေမှာပိုများလာခဲ့ပါတယ်ဒါကြောင့်တစ်တော်တွေပြန်လည်ဖြစ်ထွန်းလာစေဖို့ရည်ရွယ်ပြီးပြည်သူတွေကိုအစုအဖွဲ့ပိုင်းတစ်တော်တွေစိုက်ပျိုးနိုင်ဖို့အတွက်တစ်တော်ဦးစီးဌာနကမြေနေရာတွေချပေးနေပါတယ်မြေနေရာအပြင်
ပြောပင်တွေပါအခမဲ့ကူညီပေးနေတယ်လို့တာဝန်ရှိသူကပြောပါတယ်။တနက်ပြည်သူစုဝေးပဲတစ်တော့ထီတော်နေတာမှာကျွန်တော်တို့တစ်တော့ကျိုးအန်ကျိုးပင်ကဝယ်တော့ဆိုလို့ရှိရင်ကျွန်တော်တစ်တော့စီတန်းညွှန်ချိုင်းမှုချုပ်ကနေပြီးတော့မှလောပိုင်ခွင့်ပေးထားတဲ့ခရင်တစ်တော့ရာရှိရနေပြီးတော့ခွင့်ပြုလို့ရပါတယ်။အဲ့လိုမြေမျိုးမှာဆိုရင်တော့ဟိုအင်မတန်လွှဲပါတယ်။ဟိုခက်ခဲမရှိပါဘူး။နောက်ဒုတိယတစ်ခုကတော့အစိုးရစီမံခန့်ခွဲပိုင်ခွင့်ရှိတဲ့မြေဆိုတာရှိပါတယ်။အစိုးရစီမံခန့်ခွဲပိုင်ခွင့်ရှိတဲ့မြေဆိုရင်တော့သက်ဆိုင်ရာထူထူအုပ်ချုပ်ရေးဦးစီးတန်းတွေချိုးတင်ခွင့်ပြုချက်ကံကွယ်မရှိသောသဘောထားမှတ်ချက်လိုပါတယ်။အဲ့ဒီအပိုင်းမှာတော့အခက်အခဲတွေနဲ့ရှိပါတယ်။တတော်ကျိုးပဲကျိုးပြင်ကောက်တော့မှဒီ CF2 တော်မို့ဆိုလို့ရှိရင်တော့လွယ်ပါတယ်။ကျွန်တော်ဌာနကလည်းပြည်ပကူညီပေးနေပါတယ်။မြန်မာနိုင်ငံမှာအစုဖွဲ့ပိုင်းတတော်ကိုလာမဲ့တက်ဂရစ်2030မှာဧက1.2%မျောလင်းထားပါတယ်။ဒါပေမဲ့အခုစိုက်ပျိုးပြီးတာက9သိန်းကျော်ပဲရှိပါသေးတယ်။တတော်ရဲ့ပစ္စည်းတွေကလည်းစီးပွားရေးလုပ်လို့လည်းရလိမ့်မယ်လို့အဖွဲ့အစည်းတစ်ခုကပြောပါတယ်။ကျန်တဲ့85ရာခိုင်နှုန်းကိုပြင်းမြောက်အောင်ကျွန်တော်တို့ဆောင်ရွက်ခြင်းအဖြစ်ဒီကြေးလက်နေပြည်သူတွေရဲ့ပေါ့နော်ခုနကနေရာခွင့်ရေးတွေပုံမရလာမယ်အဲ့တော့သူတို့ရဲ့ဆင်းရဲနွမ်ပါမှုရှော့ချတဲ့အခါမှာပို့ပြီးထျောက်လာမယ်နောက်ပတ်ဝန်းကျင်ဝန်ဆောင်မှုလုပ်ငန်းတွေပို့တိုးတက်လာမှာပေါ့နော်ဒါကြောင့်မို့များများပေါ့နော်ခင်ဗျားတို့မီဒီယာတွေပါဝင်ဒါလေးတွေကိုကျွန်တော်ဖြန့်ဝေပေးပါပြည်သူတို့လက်ရှိဝါတလုံးကိုဒီတိုင်းပဲခုတ်ရောင်းရင်300ချက်သာရရှိနိုင်ပေမဲ့ဝါနဲ့ပတ်သက်တဲ့လက်မှုပညာတစ်ခုခုနဲ့လုပ်ပြီးရောင်းချရင်1000ချက်ဝန်းကျင်အထိရရှိနိုင်ကြောင်းအစုပွဲပိုင်းတက်တော့စိုက်ပြိုးနေတဲ့တောင်သူတယောက်ကပြောပါတယ်ထင်းကုန်သေးတယ်ဝါကုန်သေးတယ်သူကတက်တော့မှဘီတရားဝင်ဘီလျှောက်တာပေါ့အခွန်ဆောင်ရတာပေါ့လေတက်တော့မှဘီယူတဲ့ဝါကုန်တယ်တက်ကုန်တယ်ရှိတယ်အဲ့ဒီလူတွေနောက်ကိုလိုက်ပြီးတော့ဝါခုတ်ရောင်းရတယ်ဝါတစ်လုံးမှသူတို့350 400လောက်ပဲရတယ်လေဟိုကျွန်တော်တို့လုပ်တဲ့နည်းကတော့တကယ်လို့ကျေမဲမဲအောင်မြင်မယ်ဆိုတော့ကျွန်တော်ဝါတစ်လုံးကို1000နီးတော့တောင်မှရှိတယ်မြန်မာနိုင်ငံမှာ2018ခုနှစ်ဧပြီလအထိဒေသခံပြည်သူအစုအဖွဲ့ပိုင်းတက်တော့9,2864ဧကအားသတ်မှတ်နိုင်ခဲ့ပြီးအဖွဲ့ပေါင်း28,830ဖွဲ့ကအဖွဲ့ဝင်ပေါင်း13,638ယောက်ပါဝင်ပါတယ်။အများစုမှာတက်တော့တဲ့ပစ္စည်းများကိုဒေသရင်းသုံးအဆင့်တွင်သာရှိနေသေးကြောင်းသိရပါတယ်။ဒီကိစ္စတွေနဲ့ပတ်သက်ပြီးအစုအဖွဲ့ပိုင်းတက်တော့တွေစိုက်ပျိုးဖို့နဲ့ဝါနဲ့တက်တော့တဲ့ပစ္စည်းတွေကိုအခြေခံတဲ့စီးပွားရေးတွေလှုပ်ဆောင်နိုင်ဖို့အတွက်အလုပ်အဆွေးနွေးပွဲတစ်ခုကိုပြီးခဲ့တဲ့အော်တိုဘာလ15ရက်နေ့ကပြည်မြို့မင်္ဂလာဂါရန်ဥယျာဉ်မှာပြုလုပ်ခဲ့ပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။စကိုင်းတိုင်းဒေသကြီးမော်လိုက်ခရိုင်ဖောင်းပြင်းမြို့နယ်မှာဆေးရုံကိုလာရောက်ကူတာတဲ့လူနာဥယျာဉ်နဲ့ရှိတဲ့ဆရာဝန်အင်အားမမျှတလို့အ мян ခံထားပေးဖို့လိုအပ်နေပါတယ်။ဖောင်းပြင်းမြို့မှာဂရင်90ဆန့်ဆေးရုံတစ်ရုံနဲ့16ဂရင်ဆန့်တိုက်နယ်ဆေးရုံနှစ်ခုတို့မှာဆရာဝန်တွေလိုအပ်နေတာပါ။ဆေးရုံမှတ်တမ်းကရရှိတဲ့စီးရင်တွေအရာဩဂတ်လမှာမြို့နယ်ဆေးရုံကြီးကိုလာရောက်ကူတာသူပြင်ပလူနာ638ဦးအတွင်းလူနာ329ဦးစက်တင်ဘာလမှာပြင်ပလူနာ922ဦးနဲ့အတွင်းလူနာ302ဦးအထိရှိခဲ့ပါတယ်ဆေးရုံမှာဝန်ထမ်း6ဦးသာခန့်ထားနိုင်ပြီးမြို့နယ်ဆရာဝန်2ဦးအပါအဝင်အနည်းဆုံးဆရာဝန်2ဦးအထိလိုအပ်နေပါသေးတယ်ဒါအပြင်တိုက်နယ်ဆေးရုံတွေဖြစ်တဲ့တရောင်းဆေးရုံမှာလည်းဆရာဝန်2ဦးမှာ2ဦးပဲရှိနေသလိုတန်ငါတိုက်နယ်ဆေးရုံမှာလည်းဒီကနေ့အထိဆရာဝန်တဦးမှမရှိသေးဘူးလို့သိရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးဒေသခံပြည်သူလူထုတွေရဲ့ကျန်းမာရေးကိုရှေ့ရှုတဲ့အနေနဲ့လိုအပ်နေတဲ့ဆရာဝန်တွေကိုအ мян ဆုံးခန့်ထားပေးဖို့လိုအပ်နေတယ်လို့ဖောင်းမြင့်မျိုးနဲ့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးခမောင်ထွန်းကပြောပါတယ်ရှင်။ဒီဇိုင်းနဲ့ကွဲလွဲတိဆောက်ထားတဲ့ညောင်တုံးဆေးရုံ၃တက်အဆောက်အအုံကိုဖျက်ပြီးဒီဇိုင်းအတိုင်းပြန်တိဆောက်ဖို့အစိုးရကကံနီကိုညွှန်ကြားထားပါတယ်။တော်စင်မျိုးသတင်းပေးပို့ထားပါတယ်ရှင်။မူလတင်စဉ်ကအဆောက်အဦပုံစံနဲ့ကွဲလဲတိဆောက်ထားတာကြောင့်အန်ဒီရရှိလာနိုင်တဲ့ညောင်တုံးစေယုံတုံးတဲ့အဆောက်အဦကိုဖျက်ပြီးဒီဇိုင်းအတိုင်းတိဆောက်ဖို့တိုင်းဒေသကြီးအစိုးရကညွှန်ကြားထားပါတယ်။အလုံးစုံပြန်ပြီးဖြုတ်ပြရမှာမဟုတ်ဘဲဖျက်တင်တာတွေကိုသာဖျက်ပြီးတိဆောက်ရမှာဖြစ်ပါတယ်။ structure design ပုံစံအတိုင်းပဲပြန်လဲပြီးတော့ဆောက်ပေးရမှာဖြစ်ပါတယ်။ဖျက်ကြီးကဖျက်ပေးရမယ်အစိပ်အပိုင်းတွေရှိပါတယ်ဖြတ်ပေးရမယ့်အစိပ်အပိုင်းတွေကိုမဖြစ်မနေဖြတ်ပြီးပြန်ဆောက်ပေးရမှာဖြစ်ပါပြုပြင်ရမယ့်အသေးစိတ်အချက်လက်နဲ့ပုံစံတွေကိုထောက်ခံကြအဆင့်ဆင့်တင်ပြပြီးပြုပြင်ရမှာပါအနည်းဆုံးတော့ PE လက်မှတ်အဆင့်ရှိတဲ့ engineer တွေရဲ့အတူတူချက်လိုပါတယ်ထောက်ခံချက်လိုပါတယ်အဲလိုရပြီးတဲ့အခါမှာအခုဆိုလို့ရှိရင်တော့ညောင်တုံးစေယုံနဲ့ပတ်သက်တဲ့ဒီ company ကနေပြီးတော့ဒီ design နဲ့ estimate တွေပြန်လဲဆွဲပြီးတော့ကျွန်တော်တို့ရှိကိုပြန်လဲတင်ပေးပါပြီကျွန်တော်အနေနဲ့ကတော့သူ process အတိုင်းပဲတိုင်းဒေသကြီးတိဆောက်ရေးလုပ်ငန်းစီစစ်ရေးကော်မတီကိုတင်ရပါတယ်တိုင်းဒေသကြီးတိဆောက်ရေးလုပ်ငန်းတီစီစစ်ရေးကော်မတီနဲ့အဲ third party တွေက third party ရာနေတဆင်စီစစ်ပြီးတဲ့အခါမှာကျွန်တော်တို့တိုင်းဒေသကြီးဆိုရအဖွဲ့ cabinet မှာဆုံးဖြတ်ချက်ပြီးတဲ့အခါမှာကျွန်တော်တို့ကနေပြီးတော့သက်ဆိုင်တဲ့အဲဦးစီးထားကျွန်တော်တို့ဟိုဝန်ကြီးဌာနဖြစ်တဲ့အဲတာမိုင်းနားအောင်အောက်ဆောင်ဝန်ကြီးဌာနကိုဆက်ပြီးတင်ရပါတယ်ဆောက်ဦးတင်တာကိုတော်ဝင်အောင်မြေကုမ္ပဏီကရရှိခဲ့တာပါ
အခုလိုဒီဇိုင်းကွဲလဲတိဆောက်တာနဲ့ပတ်သက်လို့မီလာအတွင်းမှာတိဆောက်ရေးအလုပ်သမားတွေကမီဒီယာတွေကိုပြောပြခဲ့တာကတဆင့်တာဝန်ရှိသူတွေသိရှိပြီးစစ်ဆေးဖော်ထုတ်ခဲ့တာဖြစ်ပါတယ်ကျွန်တော်တော်စင်မျိုးပါခင်ဗျာ45ကြိမ်မြောက်အရှေ့တောင်အာရှနဲ့ဂျပန်လူငယ်များတင်မောခရီးစဉ်မှာမြန်မာနိုင်ငံကိုစားပြုလူငယ်တန်တမန်တွေအနေနဲ့ကျောင်းသားကျောင်းသူ28ဦးပါဝင်မှာဖြစ်ပါတယ်ဂျပန်နဲ့အာဆီယံနိုင်ငံကလူငယ်တွေကြားချစ်ကြည်ရင်းနှီးမှုရှိဖို့နိုင်ငံတကာအတွေ့အကြုံတွေရရှိဖို့နဲ့ပူးပေါင်းဆောင်ရွက်မှုအလေးအကျင့်ရရှိလာစေဖို့တွေအတွက်ဒီသင်္ဘောခရီးစဉ်ကိုဂျပန်နဲ့အာဆီယံအဖွဲ့ဝင်နိုင်ငံတွေရဲ့အစိုးရအဖွဲ့ဝင်တွေပူးပေါင်းဆောင်ရွက်တာဖြစ်ပါတယ်။ဒီသင်္ဘောခရီးစဉ်အတွက်မြန်မာနိုင်ငံကတက္ကသိုလ်ဒီဂရီကောလိပ်အသီးသီးမှတက်ရောက်ပညာသင်ကြားနေကြတဲ့ကျောင်းသားကျောင်းသူတွေကိုရေးဖြည့်နှုတ်ဖြည့်စာမျက်နှာတွေစစ်ဆေးပြီးတော့ရွေးချယ်ခဲ့ပါတယ်။ဒီခရီးစဉ်မှာတော့ဂျပန်နိုင်ငံအပါအဝင်အာဆီယံအဖွဲ့ဝင်နိုင်ငံတွေကစုစုပေါင်းကျောင်းသားဦးရေ300ပါဝင်မှာပါ။အရှေ့တောင်အာရှနဲ့ဂျပန်လူငယ်များသင်္ဘောခရီးစဉ်မှာပါဝင်တဲ့ကျောင်းသားကျောင်းသူတွေဟာနိုင်ငံအကြီးအကဲခေါင်းဆောင်တွေနဲ့တွေ့ဆုံပြီးတော့ဆွေးနွေးတာတွေ home stay အစီအစဉ်တွေအထင်ကရနေရာတွေကိုတွားရောက်လက်ပတ်တာတွေနဲ့ယဉ်ကျေးမှုဖလှယ်တာတွေကိုလှုပ်ဆောင်သွားကြမှာပါအရှေ့တောင်အာရှနဲ့ဂျပန်လူငယ်များသင်္ဘောခရီးစဉ်မှာပါဝင်တဲ့ကျောင်းသားကျောင်းသူတွေကတော့ဂျပန်ဘရူနိုင်းဖိလစ်ပိုင်ထိုင်းဗီယက်နမ်စတဲ့နိုင်ငံတွေကိုတွားရောက်ရမှာဖြစ်ပြီးခရီးစဉ်အစအဆုံးရက်ပေါင်း52ရက်လောက်ကြာမြင့်မှာဖြစ်ပါတယ်ဒီခရီးစဉ်မှာပါဝင်တဲ့မြန်မာနိုင်ငံကျောင်းသားတွေကတော့အောက်တိုဘာလ22ရက်နေ့ကနေပြီးဂျပန်နိုင်ငံကိုစတင်ထွက်ခွာတော့မှာပါ45ကြိမ်မြောက်ရှေ့တောင်အာရှနဲ့ဂျပန်လူငယ်များတင်မောခရီးစဉ်နဲ့ပတ်သက်ပြီးတော့သတင်းစာရှင်းလင်းပွဲကိုအောက်တိုဘာလ28ရက်နေ့ကရန်ကုန်တက္ကသိုလ်ဝိဇ္ဇာခမ်းမမှာပြုလုပ်ခဲ့ပါတယ်ရှင်ဂျာပြရွေးကောက်ပွဲမဲဆွယ်စီယုံဟောပြောပွဲတွေနဲ့ပတ်သက်တဲ့တိုင်ကြားမှုဟာသုံးမှုသာရှိတယ်လို့ရွေးကောက်ပွဲဆိုင်ရာပြည်သူ့လှုပ်ရှားမှုအဖွဲ့ကပြောပါတယ်။ဇေယချမ်းရေးသတင်းပေးပို့ထားပါတယ်ရှင်။ Now ဒန်သူအခွင့်အရေးရအောင်2018ဂျာပြရွေးကောက်ပွဲအတွက်ပြည်အောင်စုရွေးကောက်ပွဲကော်မရှင်ကခွင့်ပြုထားတဲ့မဲဆွယ်စည်းရုံးကာလ5ပတ်အတွင်းမဲဆန္ဒနဲ့73နေရာမှာမဲဆွယ်စည်းရုံးရေးဟောပြောပွဲတွေနဲ့ပတ်သက်တဲ့တိုင်ကြားမှု3ခုပဲရှိခဲ့တာပါ။အဲ့ဒီမှု3ခုကတော့ NLD နဲ့ပြည်ခိုင်ပြိုးပါတီတို့ကအပြန်အလှန်တိုင်ကြားမှု2ခုနဲ့တတိပုဂ္ဂလကုသလေလောင်းတဦးကခြေရွာအုပ်ချုပ်ရေးမှုကိုတိုင်ကြားခဲ့တဲ့အမှုတစ်ခုလို့ဖြစ်ပါတယ်။ပြည်ခိုင်ပြိုးပါတီကတိုင်ကြားတဲ့အမှုကတော့ NLD ကနိုင်ငံတော်တမရနဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တွေရဲ့ရုပ်ပုံတွေအသုံးပြုပြီးမဲဆွဲတာနဲ့မဲဆွဲစည်းရုံးရေးပစ္စည်းတွေဖျက်ဆီးခံခဲ့ရတာကိုတိုင်ကြားခဲ့တာဖြစ်ပါတယ်။တရားဝင်ပေါ့တော့3ခုပဲတိုင်ကြားမှုရှိတယ်လို့ကျွန်တော်တို့ပြန်ပြီးဖြေကြားထားပါတယ်။တချို့မဖြေတာလည်းရှိနိုင်ပါတယ်။အဲ့တော့ဘာအကြောင်းအရာတွေလဲဆိုရင်တော့အဓိကကတော့ဒီအကြောင်းအရာတွေနဲ့ပတ်သက်ရင်ဒီနိုင်ငံတော်သမရနဲ့နိုင်ငံတော်အတိုင်ပင်ခံရဲ့ပုဂ္ဂိုလ်အတုံးယူတာ။နောက်မဲဆွယ်စည်းရုံးရေးပစ္စည်းတွေဖျက်ဆီးခံရတာပါလေ။နောက်တစ်ခုကအစိုးရအရင်းမြစ်အုံပြုခြင်းလို့နောက်ပုဂ္ဂိုလ်ရေးဝေဖန်တိုက်ခိုက်မှုပေါ့။ပုဂ္ဂိုလ်ရေးဝေဖန်တိုက်ခိုက်မှုကကြတော့အချင်းချင်းတော့တိုက်ခိုက်တာမဟုတ်ဘူးပဲ။တခြားလူကတွေပြီးတော့ကိုယ်စလဲလောက်ပုဂ္ဂိုလ်ရေးဝေဖန်တိုက်ခိုက်မှုရှိရဆိုရင်တိုက်ကြမှုမျိုးလည်းရှိတာကိုကျွန်တော်တို့အဲတွေ့ရပါလေ။2018ဂျာပြရွေးကောက်ပွဲမဲဆွယ်စည်းရုံးရေးကာလစောင့်ကြည့်လေ့လာတဲ့အစီအစဉ်ကိုရွေးကောက်ပွဲဆိုင်ရာပြည်သူ့လှုပ်ရှားမှုအဖွဲ့နဲ့ဖန်တီးရင်အဖွဲ့တို့ကပူးပေါင်းပြီးဆောင်ရွက်ခဲ့တာပါ။ဂျာပြရွေးကောက်ပွဲကိုမဲဆန္ဒနဲ့73နေရာမှာကျင်းပမှာဖြစ်ပြီးကိုယ်စားလှယ်လောင်း69ဦးပါဝင်ရှင်ပြိုင်သွားမှာဖြစ်ပါတယ်။အဲ့ဒီအထက်ကကိုယ်စားလှယ်လောင်း9ဦးသာအမျိုးသမီးတွေဖြစ်တဲ့အတွက်အမျိုးသမီးတွေပါဝင်ခွင့်ကနည်းပါးနေသေးဖြစ်တယ်လို့ဖန်တီးရင်အဖွဲ့တာဝန်ရှိသူကပြောပါတယ်။2018ဂျာပြည့်ရွေးကောက်ပွဲမှာစုစုပေါင်းကိုယ်စားလှယ်လောင်းက69ဦးရှိပါတယ်အမည်စရင်းကျင်သွင်းတာအဲ့ဒီထဲမှာအမျိုးသမီးက9ဦးရှိတဲ့အတွက်အမျိုးသမီးပါဝင်မှုက10ရာခိုင်နှုန်းရှိတယ်လို့ပြောလို့ရပါတယ်ရှင်ပြောရမယ်ဆိုရင်တော့နည်းတာပေါ့နော်နည်းတယ်လို့ပဲပြောချင်ပါတယ်ဘာဖြစ်လို့ဆိုမြန်မာနိုင်ငံရဲ့လူဦးရေကအမျိုးသမီးက52%ဘလောက်ပေါ့နော်ထားရှိတဲ့အခါကျတော့အမျိုးသမီးရောအမျိုးသားရောပြည်ပြတတပါဝင်မှုလိုတာပေါ့အဲ့ဒါအဲ့ဘလောက်ပါဝင်စေချင်လဲဆိုတော့50ရာခိုင်နှုန်းလောက်ပါကောင်းတာပေါ့နော်ဂျာပြည့်ကောက်ပွဲမှာပြည်ခိုင်ပြိုးပါတီကစီးပွားရေးတရားဥပဒေစိုးမိုးရေးအမျိုးပါသာသာသနာအရေးအလုတ်ကန်အခွင့်အလမ်းစတဲ့အချက်တွေနဲ့မဲဆွယ်စည်းရုံးခဲ့ပြီး NLD ကတော့အလုတ်သမားအရေးစီးပွားရေးတရားဥပဒေစိုးမိုးရေးဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးစတဲ့အချက်တွေနဲ့မဲဆွယ်စည်းရုံးခဲ့တယ်လို့လေးလာစောင့်ကြည့်တဲ့ EFF ဖွဲ့စည်းတွေကဆိုပါတယ်ပြည်ခိုင်ပြိုးနဲ့ NLD တို့အပြန်အလှန်တိုင်ကြားမှုတွေကိုတော့အောက်ခြေစင်မာရင်ပြေလည်အောင်ဖြည့်ရှင်းပေးထားတယ်လို့ပြည်တော်သူရွေးကောက်ပွဲကော်မရှင်ပြောရေးဆိုခွင့်ရှိသူဦးမြင့်လိုင်က TVB ကိုပြောဆိုထားပါတယ်။ကျွန်တော်ကဇေယချမ်းရေပါ။အင်တာနက်စာမျက်နှာတွေမှာလူပြောများခက်စားနေတဲ့အကြောင်းအရာတွေကိုစူးစီးတင်ပြထားတဲ့ Today Online အစီအစဉ်ကိုတော့နေရီကတင်ဆက်ပေးမှာပါရှင်။အလုံးမဲ့
ပါပါရှင်ဒီဘီဘီရဲ့ထွေထွေအွန်လိုင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့အတွက်ပရမဆုံးတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ တံမိုးဒီတပေါင်းကနေနဲ့တိတ်အထိသူ့ကိုပေးကန်ကြတယ်တဲ့သူလာပြတဲ့အကြောင်းကိုဝယ်ပေးရင်အရန်ပျော်တယ်တဲ့တခါတလေကျမကြောက်တွေလည်းသူ့ကိုထည့်ပေးတယ်တဲ့အောင်ရောင်းပေးတာများတယ်တဲ့ဒီကလေးကလူငယ်ပင်မဲ့ဘလောက်လက်မြင်တယ်လဲဆိုကျမကိုအသေးတွေပန်းတွေအမြဲလာပေးတယ်တဲ့အမြဲလက်ဆောင်လာပေးတယ်တဲ့ဆိုပြီးတော့ဒါသူ့ကိုဖားတယ်ဆိုပြီးတော့ဘောနော်ပို့ပန်စီကတင်ထားတယ်ဒီအလကားပတ်စံကို
တက်လေကနေပြီးတော့အလုတ်လာလို့ဒါလို့သိရတယ်ပေါ့နော်ဒါကိုပိုင်လုပ်ငန်းပွဲစားတိတိလေးပစ္စည်းတွေလုပ်တယ်ပေါ့တနေ့ကျချမ်းသာတဲ့ပွဲစားကြီးကုန်နေဖြစ်ပါစေဆိုပြီးတော့ဒါဆုတောင်းပေးထားတယ်ပေါ့ကလေးရဲ့စူးစမ်းမှုကိုအသေးမပြုချင်လို့ post တင်တာပါတဲ့ကလေးကိုစိတ်ပူနေကြလို့ဒါပြောပြပြစေတဲ့ဒီကြောက်ပွဲစားဆိုပေမဲ့ဒီတိမ့်ချီတဲ့ကြောက်တေးပါတယ်အဲ့လိုမျိုးအကြီးကြီးပေးခိုင်တာမဟုတ်ဘဲနဲ့ကလေးကိုဒီဈေးထဲမှာပဲဟိုဘက်ဆိုင်ပေးပြလိုက်ဒီဘက်ဆိုင်ကူးပြပြီးတော့သူလည်းအပျော်သဘောပေါ့နော်အဲ့လိုမျိုးရောင်းတဲ့အနေနဲ့လှုပ်တဲ့အားလေးပါပေါ့နော်ဒီအပျော်သဘောဆိုပေမဲ့လည်းကလေးကဒါအသက်လည်းငယ်တယ်ဒါပေမဲ့မတန်ဆွမ်းဆိုတဲ့အတိုင်းမတန်ပင်မဲ့လည်းဒါဆွမ်းနေပေါ့နော်သူ့ရဲ့ကိုယ်ပိုင်ဆွမ်းစားတဲ့ဒါပတ်စံကိုအလကားမလို့ခြင်းပဲလေကိုပတ်စံနဲ့ကိုရှာပြီးတော့မှဟိုတုံးနေရဆိုတာလေးကိုသူကဟိုဂုံပြုတ်ကျင်တဲ့အနေနဲ့ဒါတင်ထားတဲ့သဘောလေးပါပေါ့နော်ဆိုတော့နောက်ချက်တစ်ခုကတော့ဒီ Training TV ဆိုတဲ့ page ကနေပြီးတော့တင်ထားတာပါရေစင်းအရန်တန်နေတဲ့မြစ်သေးကိုဒါလူတယောက်ကဟိုဆင်းသွားတယ်ပေါ့နော်ပြီးခဲ့တဲ့ October 14ရက်နေ့ကဖြစ်သွားတာပေါ့ဒီဖလပိုင်မှာမိုးရေအရန်သဲရွာပြီးတဲ့နောက်မှာပဲဒီတမူကံဆိုရဲမြစ်ထဲမှာရေစည်းရအရန်တန်တယ်ပေါ့နော်ရေစည်းရအရန်တန်ပြီးတော့လူတွေမျောပါသွားတယ်ဘလို့မျောပါသွားလဲဆိုတော့ဟိုတိတ်တိတ်ဆဆမသိရဘူးဒါပေမဲ့အဲ့ဒီနေ့ကတော့ဒီ video file မှာပါတဲ့လူကတက်ဆုံဇံပြားနဲ့ဒါဆင်းခဲ့တယ်အဲ့ဒီမှာလူ၄ယောက်ကိုကယ်နိုင်ခဲ့တယ်ပေါ့နော်သူ့ကိုဂုံပြုတ်ကျင်တဲ့ဒါတကယ့်ကိုသူ့ရဲကောင်းဆိုပြီးတော့မှတင်ထားတာပေါ့နော်ဒီ video file နဲ့ပတ်သက်ပြီးတော့လဲဒါမှတ်ချက်ပေးထားကြတာပေါ့နော်ဒါလိုလူမျိုးကဒါအစိုးရအဖွဲ့တွေမှာရှိတဲ့ဒါကဟန်ဆောင်နေတာဟန်ဆောင်လုပ်ပြနေတာမဟုတ်ပါဘူးเนาะတကယ်ကိုလုပ်နေတာပါဆိုပြီးတော့တချို့ကမှတ်ချက်ပေးထားတယ်။နောက်တချို့ကကြတော့လေဒီလိုမျိုးတခြားသူကိုကယ်ဆယ်တဲ့အတွက်ဟိုကျင်လာတဲ့အတွက်ပေါ့เนาะဖခင်သခင်ကပြန်ပြီးတော့ချီးမြှောက်มาပါကောင်းချီးပေးมาပါဆိုပြီးတော့လဲဆုတောင်းပေးထားကြတာလဲတွေ့ရတယ်ပေါ့เนาะကျွန်တော်ဒီ video file လေးကိုဆိုရင်ကြည့်တဲ့သူကတသန်းနဲ့ခဏသိန်းလောက်ကျော်သွားပြီဒါ share တဲ့လူဆို9000ကျော်ရှိသွားပြီပေါ့เนาะပတ်ချက်ပေးရတဲ့လူတွေဆိုလဲ9000ကျော်ရှိသွားပြီရှင့်အခုနောက်ဆုံးနေနဲ့ချက်ပြီးတော့တင်ဆက်ပေးမှာတော့ဒါ What did I just watch ဆိုတဲ့ page ကနေပြီးတော့တင်ထားတာပေါ့เนาะတင်ထားတဲ့ video file လေးပေါ့6လရွယ်ကလေးငယ်လေးကိုရေကူးကနေမှထားတယ်ကလေးကတုတ်ကျသွားတယ်ပေါ့เนาะဒါပဲလို့ချက်ချင်းပဲသူ့ကိုသူပလက်ပြန်လှန်ပြီးတော့ရေပေါ်မှာသူကကိုဖောက်ပြီးတော့ကူးသွားနိုင်တဲ့ပုံစံလေးကိုတွေ့ရတယ်ပေါ့နော်ဒီလိုမျိုးနှုတ်ဆုပ်ကလေးတွေရေငုပ်ပိုက်ကလေးတွေကိုလေ့ကျင့်ပေးတဲ့ရေကူးတင်ပေးတဲ့ဒီ trainer နဲ့ပေါ့နော်သုံးဘက်လောက်လေ့ကျင့်ပေးရတယ်ပြီးတဲ့နောက်မှာကလေးလေးကဒီလိုမျိုးအနေနဲ့ကြုံလာတဲ့ခါမှာဒီလိုလှုပ်တက်သွားတယ်ဆိုပြီးတော့ပြောထားတယ်ပေါ့နှစ်စဉ်ဒီ9နှစ်အောက်ကလေးပေါင်း350လောက်ကတဲ့ဒီလိုရေကူးကမှရေနှစ်တဲ့ဖြစ်စဉ်တွေရှိတယ်ပြီးတော့2600လောက်ကတော့ဒါရေနှစ်မလို့ဖြစ်စဉ်မျိုးတွေဖြစ်ရမျိုးတွေရှိခဲ့ရပေါ့နော်ဒီလိုရင်းနှီးတဲ့ဖြစ်စဉ်မျိုးတွေဖြစ်ခဲ့လို့ရှိရင်ကလေးတွေရဲ့အုံနောက်တွေမှာဒါထိခိုက်သွားတာတွေပျက်စီးသွားတာတွေရှိခဲ့တယ်ဆိုပြီးတော့ပြောထားတယ်။ဒါကြောင့်မလို့တဲ့ဒီလိုကလေးတွေကိုဒီလိုကိုယ့်ရဲ့အသက်အန္တရာယ်နဲ့ရင်ဆိုင်ရတဲ့အခြေအနေမျိုးကိုကြုံလာတဲ့အခါမှာဒီလိုမျိုးလှုပ်တက်ဖို့အတွက်တင်ပေးဖို့ကမိဘတွေအနေနဲ့အရန်ရေးကြည့်ပါတယ်ဆိုပြီးတော့ပြောထားတယ်။ဆိုတော့ဒီဗီဒီယိုဖိုင်လေးကိုဆိုရင်ဒါကြည့်ရတဲ့သူပေါင်းဆိုရင်ဒါ3000ကျော်ရှိသွားပြီနော်။ဒါ share တဲ့သူဆိုလည်း9000ကျော်လောက်ရှိသွားပြီ။မြန်မာအမြင်နဲ့မြင်မယ်ဆိုရင်တော့ဗောနော်ဒီဗီဒီယိုကဒါထူးဆန်းနေမှာအံ့ဩဖို့ကောင်းနေပါပဲเนาะကျမတို့ဒီမှာဆိုရင်အလွန်ဆုံး၄-၅နှစ်လောက်ကအစောဆုံးပဲရေကူးတင်ပေးကြတာเนาะဒါတော့မှတော်တော်နည်းပါတယ်အရေးအတွက်ကဒီဗီဒီယိုဖိုင်လေးနဲ့ပတ်သက်ပြီးတော့လဲမှတ်ချက်တွေကအများကြီးရှိကြတယ်ဒါအရန်ကိုဟိုကြည့်ရတာအဆင်ပြေဖြစ်တယ်ဗောနော်တချို့ကကြောက်လဲခလေးမှာသူ့အသက်ရွယ်နဲ့မမျှအောင်သူကူးခတ်နေရတဲ့ stress တွေကိုတွေ့ရတယ်ဆိုပြီးတော့တချို့ကလဲမှတ်ချက်ပေးထားကြပါတယ်ရှင်ဒီနေ့အတွက်ဒါ Today Online Season အတွက်ကတော့ဒီ video file လေးကိုပြသရင်းနဲ့ပဲနှုတ်ဆက်လိုက်ပါရရှင်။မတန်ဆွမ်းပြေခုံပြေအားကစားအဖွဲ့ဟာစုတစိမ့်လုံးဝစုခူးနိုင်ခဲ့ခြင်းမရှိဘူးဆိုပေမဲ့စံချိန်ကောင်းတွေရရှိခဲ့တယ်လို့သိရပါတယ်။
အခုရရှိခဲ့တဲ့စံချိန်ကောင်းတွေဟာအာရှပြိုင်ပွဲမှာဖြစ်လို့အရှေ့တောင်အာရှပါရာဂိမ်းမှာဆိုရင်တော့အခြေအနေကောင်းတွေကိုပို့ပြီးတော့ပိုင်ဆိုင်နိုင်မှာဖြစ်တယ်လို့တာဝန်ရှိသူတွေကသုံးသပ်နေကြပါတယ်။ဒါအပြင်ပြီးခဲ့တဲ့အင်ဒိုနီးရှားပါရာဂိမ်းပြိုင်ပွဲမှာစုတစိုက်ရရှိနိုင်မဲ့အားကစားနည်းနဲ့အတွေ့အကြုံရရှိနိုင်မဲ့အားကစားနည်းတွေကိုရွေးချယ်သွားရောက်ရှင်ပြန်ခဲ့တာဖြစ်လို့စုတစိုက်ရရှိမှုအပိုင်းမှာအနှဲငယ်ရော့နေသွားခဲ့တာပါ။ဒေသတွင်ပြိုင်ဘက်နိုင်ငံငယ်တွေဖြစ်တဲ့အရှေ့တီမော၊လာအိုစ်၊ကမ်ဘောဒီးယားအစရှိတဲ့နိုင်ငံတွေအနေနဲ့ရွှေတစိုက်တွေစုခူးနိုင်ခဲ့ခြင်းမှာလည်းအာတန်နဲ့အာကစားနည်းတွေကိုသာတေချာရွေးချယ်ရှင်ပြိုင်နိုင်ခဲ့တာကြောင့်ဖြစ်တယ်လို့သိရပါတယ်ရှင်။ DVB ရုံမြင့်တန်ကြားရဲ့ညနေ၄နာရီသတင်းတွေကိုရှုစားခဲ့ကြတာပါရှင်။ညနေ၅နာရီမှာလည်းထပ်ပြီးရရှိတဲ့သတင်းတွေကိုဖြည့်ဆွတ်ထုတ်လွှင့်ပေးသွားပါအောင်မယ်။ကျမမူးမြင့်စင်ပါရှင်။အားလုံးကိုကျေးဇူးတင်ပါတယ်။